င်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာအမြန်သက်တာကိုတိုက်ကပံပလတ်စတာကောင်းကင်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇန်တိုက်ကပံကျွန်တော်ဒီဒီဇင်ဘာပထမဘက်မှာဒီရင်းနှီးတရားတပ်ဖွဲ့ဝင်နှစ်ဦးမှာကျွန်တော်ယောဂပူစတင်တွေ့ရှိပါတယ်အဲတွေ့ရှိတဲ့အခါမှာသူတို့ ਨੇ ထိဆက်တဲ့ပုံစံတွေကိုကျွန်တော်တို့ကကွန်တီထားပါတယ်ထားပြီးတော့ထပ်ဟိုလုတဲ့အခါမှာဟိုပေါ်စစ်6ဦးလောက်တွေ့ပါတယ်ပြီးရတဲ့အခါကျတော့အဲ့မှာသူတို့ ਨੇ ထိဆက်တဲ့ပုံစံပေါင်း40လောက်ကိုကျွန်တော်ကွန်တီထားပါတယ်အဲ့အဲ့ကွန်တီထားတဲ့အခါမှာအခုထပ်ပြီးတော့ပေါ်စစ်တွေ့တာနေဆိုရင်တော့ case ပေါင်းက20လောက်ဖြစ်သွားပြီပေါ့နော်ရင်းနှီးတပ်ဖွဲ့ဝင်တွေကသို့တော်လည်းဒီအားဒီအားလုံးကဒီ data ရင်းကူးစက်မှုမဟုတ်ဖဲနဲ့ဒါရယ် quantity နဲ့ ਆ ပဲကျွန်တော်တို့ထိန်းထားနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စိုးရိမ်မှုမရှိပါဘူးလို့ကျွန်တော်အနေနဲ့ပြောလိုပါတယ်အဲ့ဒီမှာဟိုသူတို့ ਨੇ ထိဆက်တဲ့ပုံစံတွေပေါ့နော်ဒီရေရေတက်ဖို့ဝင်နေဟိုကျွန်တော်က quantity သက်ဆိုင်ရာရေတန်ရေတခုမှတည်သားထားပါတယ်နောက်ကဒီအဆောက်အဦပေါ့ဒီရေရေတက်ဘွဲအဆောက်အဦကိုလည်းကျွန်တော်တို့အသွားလန်ကန့်သတ်ခြင်း lockdown လုပ်ထားပါတယ်အဲ့ဒီခါကျတော့ဒီကနေ့ထပ်ပြီးယောဂပြန်ပွားမှုအန္တရာယ်ကိုတော့ကျွန်တော်တို့ထိန်းချုပ်နိုင်ပြီဖြစ်ပါတယ်။အခုဆိုနေပြည်တော်မှာ case ပေါင်းက450ကျော်ရှိသွားပြီပေါ့နော်။အဲ့တော့ active ဖို့ဆေးရုံပေါ်မှာရှိတဲ့လူနာပေါင်းကလည်း100ကျော်ရှိနေပါတယ်။အဲ့တော့ပြီးခဲ့တဲ့ November လနဲ့ဆိုင်ဒီနှစ်ပတ်အတွင်းမှာနေပြည်တော်မှာယောဂပိုတွေ့ရှိမှုတွေပိုများလာတာပေါ့။အဲ့တော့များလာတဲ့အကြောင်းရင်းကတော့လေကျွန်တော်တို့တချို့ကိစ္စတွေကဒီသာရင်းကူးစက်မှုကြီးရှိသလိုတခြားနေပြည်တော်ပြင်ပလာောက်တဲ့လူတွေလည်းပိုးတွေ့တာတော်များတဲ့အတွက်ကျွန်တော်ပြီးခဲ့တဲ့လထဲဆိုင်တော့များလာတာကျွန်တော်နေပြည်တော်မှာတွေ့ရအောင်ဖြစ်ပါတယ်